အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ Price to Performance မကောင်းဆုံးလို့ပြောလို့ရနိုင်တဲ့ Redmi 13C Global Version လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် unboxing လုပ်ခင် Redmi 13C ရဲ့အကြောင်းလေးကိုကျွန်တော်ထုံးစံတိုင်းနည်းနည်းလေးထည့်ပြောချင်တာတွေရှိပါတယ်end user တော်တော်များများဆိုကြပါစို့ 10C ထက်လာတယ် 12C ထက်လာတယ် 13C ထွက်လာတယ် model တစ်ထွက်လာပြီဟဲ့ဆိုရင်ပိုကောင်းမယ်လို့မျှော်လင့်ကြတာရှိပါတယ်တကယ်တော့ 13C ဆိုတာဟာ 12C ကိုအနည်းငယ်လေး update လုပ်လိုက်တဲ့ version လို့ပြောလို့ရပါတယ် Redmi C series ရဲ့ထုံးစံတိုင်းကျွန်တော်တို့နောက်အရင်ထွက်ခဲ့တဲ့ 10C Snapdragon 680နဲ့ဒီ Price to Performance အကောင်းဆုံးဖုန်းတစ်လုံးအနေနဲ့ထွက်ခဲ့တာပေါ့အခုကျွန်တော်တို့မိတ်ဆက်ပေးမယ် Redmi 13C ဟာ 8256GB ကို 4,2900 ဆိုတော့ 4,3000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာMax ရဆိုလို့8256ကတော့ Max ရရှိရပေါ့အဲ့ဒီဆိုတော့တော်တော်များများကတော့8256ကြာရင်တော့ဝယ်ကောင်းဝယ်ကိုင်လိမ့်မယ်ဒါပေမဲ့သူ့မှာပါတဲ့ feature တွေကိုကျွန်တော်အကြမ်းပြောရရင် processor အနေနဲ့ G85 ဆိုတာ 12C နဲ့အတူတူပဲဘာမှပြောင်းလဲတိုးတက်လာခြင်းမရှိဘူး design ပိုင်းကတော့တက်တက်ရဲနဲ့ကျွန်တော်တိုးတက်လာတယ် Redmi Note 13 series ရလို့ band အနေထားနောက် flat design flat cover flat frame ကိုသုံးပေးထားတာတော့တော်တော်တက်တက်ရဲနဲ့ Android smartphone တစ်လုံးနဲ့မတူအောင်လှလာတယ်ပိုကောင်းလာတာ 12C ထက်ပိုကောင်းလာတာပေါ့အဓိကတိုက်စီပေါ်ဖြစ်သွားတာရဲ့18W charging support ပေးလာတာဟာ 12C ထက်တော့ပိုကောင်းလာတယ်ဒါပေမဲ့ဖုန်းဒီ18W charging support ပေးပေမဲ့ဘူးထဲမှာတော့ 10W charging ကောင်းပဲပါတာကြီးကတော့မမိုက်ဘူးဒီထဲမှာနောက်ထပ်တိုးတက်လာတဲ့အချက်တွေရှိတာ display ပိုင်းပေါ့ကျွန်တော်တို့မြင်ခဲ့ဘူးတဲ့ CC ထဲမှာ 13C ဟာ display size အကြီးဆုံးလို့ပြောလို့ရအောင် 6.74 inch နဲ့လာတဲ့ display ဖြစ်တယ်မကြိုက်တာဗျာ4 သိန်းကျော်ဖြစ်သွားပြီဒီ LCD ကို 720p resolution နဲ့ကြည့်ရမှာကြီးကိုကျွန်တော်က personal ရသဘောမကျဘူးတိုးတက်လာတာနောက်ထပ်တစ်ခုက 90Hz refresh rate ပါလာတာတော့တိုးတက်လာတာဒီမှန်ရဲ့အကျန်းခံနိုင်မှုအတွက်လည်း Corning Gorilla Glass သုံးပေးထားတယ်လို့တော့သူ့ရဲ့ site မှာကြေညာထားတာကျွန်တော်တို့တွေ့ပါလိမ့်မယ်ဒီမဲ့တော့ကျွန်တော်ပုံထည့်ပေးလိုက်မယ်အဲ့မှာကြည့်လိုက်ပေါ့အဲ့တော့ပြောချင်တာကဗျာ12C ကင်ထားတဲ့သူတွေအနေနဲ့ 13C ကို update လုပ်တင်လာဆိုတော့design ပိုင်းကြိုက်ရင်တော့မပြောတတ်ဘူးလုံးတင်တယ်ဒါပေမဲ့အခုဈေးနှုန်းတွေအနေနဲ့က13C က8256ကို 4,3000 ဝန်းကျင်6128ကို 3,8000 ဝန်းကျင်ဆိုတော့ဆိုကြပါစို့ဗျာကိုကအဲ့လောက်ဝန်းကျင်ပါဆိုရင် Redmi တွေကကိုရွေးချယ်စရာ Redmi 12တို့ Redmi Note 12 4G တို့ဒီအဲ့4,000 4,000 4,5000မှာဆို4128ဘာညာရနေတာ哦8256မှတ်ရင်တော့ဝယ်စရာရှိတာပေါ့နော်တကယ်လို့ဒါ 13C ရဲ့ performance နဲ့မတိမ်မြိမ့်ဆိုရင် 12C ပဲဝယ်လိုက်တဲ့ဟိဆိုရင်တော့ Android smartphone အနေနဲ့ 12C ဒီခုရက်ထိတင့်တော်တဲ့အနေအထားမှာရှိသေးတယ်ဒါပေမဲ့ကိုကမရဘူးဒီဇိုင်းကလည်းအစ်စ်လိုချင်တာဒီ8256G ကိုလည်းကြိုက်တယ်ဆိုတဲ့သူကတော့ 13C တက်ဝယ်ပါအသေးစိတ် footage unboxing လုပ်ထားတာတော့ထုံးစံတိုင်းနောက်မှာကြည့်လိုက်ပါအဲ့တော့ဆက်ပြီးတော့ကြည့်လိုက်ပါအောင်ဗျOfficial 1 year warranty နဲ့ဝင်ရောက်လာတဲ့ Redmi 13C ပါ 8256GB ကို 4,2900 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဖောက်ကြည့်လိုက်အောင်ပါ Okay ဒါကကျွန်တော်တို့အပြာရောင်လေးပေါ့နော်ပြီးတော့မှကျွန်တော်ဖုန်းအသေးသေးကြည့်ပါမယ် Sin Ejector C series ရဲ့ထုံးစံအတိုင်းပဲဆီလီကွန်ကာဗာတော့တခါတည်းပါမလာဘူးတက်ပြန်ဝင်ရမယ် user guide ကတ်လောက်ပဲပါမယ် Type C ဂျို 10W charging ကောင်းလေးပါဝင်ပါတယ်ပါဝင်တဲ့ specification အသေးစိတ်ကိုလည်းရေးပေးထားတယ်ပေါ့ထွက်ခဲ့တဲ့ C series ထဲမှာ screen size အကြီးဆုံးဖြစ်တဲ့ 6.74 inch LCD ကိုသုံးပေးထားတယ် 90Hz refresh rate ပါလာတာပိုကောင်းတဲ့အချက်ဖြစ်တယ်ပေါ့နော် resolution အနေနဲ့ကတော့ 720p resolution ပဲကျွန်တော်ကြည့်ရမယ် 15 megapixel AI travel camera setup တော့ဖြစ်သွားပြီOuter core processor ဆိုတာ processor အနေနဲ့ 12C ရလို့ပဲ G85 ကိုပဲပြန်သုံးပေးထားတာဖြစ်တယ် battery 5000 mAh 81W charging က support ပေးတယ်ဒါပေမဲ့ပါဝင်တဲ့ခေါင်းကတော့ရှိမှမြင်တဲ့အတိုင်း 10W charging ခေါင်းပဲပါဝင်ပါတယ်ကဲတော့ကျွန်တော်ဖုန်းကိုကြည့်ရအောင်ပေါ့နော်ဒါလေးခွာလိုက်မယ်တော့ဒါကတော့ Redmi 13C လေးရဲ့ back cover design အသားနာပါအားလုံးမြင်တွေ့တဲ့အတိုင်းသူက flat cover flat frame ကိုသုံးပေးထားတယ်လုံးဝdesign အသားနာကတော့ထွက်ဖူးခဲ့တဲ့ C series ထဲမှာအလှဆုံးလို့ပြောလို့ရတယ်ကင်မရာဘက်အနေထားကတော့ကျွန်တော်တို့ရှေ့မှာမြင်တွေ့ခဲ့ရတဲ့ Note 13 5G Note 13 Pro ရဲ့ကင်မရာ
back အနေထားတိုင်း design တိုင်းကိုလုပ်ပြီးထားတာတော်တော်တက်တက်ရဲနဲ့လှပတာကိုတွေ့ရတယ်ကင်မရာအနေနဲ့အပေါ်မှာ15 megapixel main camera ပါမယ်2 megapixel macro camera 2 megapixel depth sensor လေးပါမယ်ပေါ့တိုးတက်လာတဲ့အချက်ထဲမှာသူ့ရဲ့ selfie camera ကဒီ 13C မှာ8 megapixel selfie camera ကိုတော့တက်ဆင်ပေးထားတယ်ဖုန်းရဲ့အထူအနေနဲ့က 8.09mm အလေးချိန်တွေက190 gram ဆိုတော့အရင်ကြီးလေးတဲ့ထဲမှာတော့မပါဘူးပေါ်ဘက်မှာတော့ 3.5mm audio jack port ထည့်ပေးထားတယ်ဘေးဘက်မှာတော့ volume up down power button မှာပဲ side mount fingerprint လေးကိုထည့်သွင်းပေးထားတာဖြစ်ပါတယ်အောက်ဘက်ချက်မှာ speaker ပါမယ် type C port ပါမယ် mic ပါမယ်ဆိုတော့ဒီဘက်ချက်မှာတော့ sync slot လေးကိုထည့်သွင်းပေးထားပါတယ် screen size အနေနဲ့ကတော့ 6.74 inch IPS LCD ကိုပဲကြည့်ရမယ် resolution အနေနဲ့ကတော့ 720p resolution ပဲဘာမှပြောင်းလဲခြင်းမရှိဘူးတိုးတက်လာတာက 90Hz refresh rate ပါဝင်လာတာရယ်နောက်ထပ်အနေနဲ့ကကျွန်တော်တို့ peak brightness 650 nit အထိရတာကတော့ LCD အနေနဲ့တော်တော်လင်းတဲ့ထဲမှာပါနိုင်တယ်လို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ဆက်ကြည့်မယ်ဒီ C series ရဲ့နောက်ထပ်မပြောင်းလဲတဲ့အချက်တွေထဲမှာဒီကျွန်တော်ချင်းနေပါးစယ်တွေထူသလိုအခုရက်ထိလည်းပန်ရှိုးနဲ့မဟုတ်ဘဲနဲ့ notch နဲ့ပဲလာတာပေါ့နော်ကဲအဲ့တော့ကျွန်တော်ဆက်ရက်လေးလုပ်ကြည့်အောင်ပါကဲဒါကတော့ကျွန်တော်တို့ Redmi 13C လေးကိုဆက်ရက်လုပ်ပြီးတော့မြင်တွေ့ရမယ့်အနေထားသူ့ရဲ့ display brightness အနေနဲ့ကစိုးတော့မစိုးပါဘူးကို10 C series အနေနဲ့တော့peak brightness များလာတယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့က Redmi series တစ်ခုအနေနဲ့4,300ပေးရမယ်8256ကိုမှတ်တဲ့သူဆိုရင်တော့မပြောတတ်ဘူးပေါ့နော်ကျွန်တော်ကတော့ဒီ G85 ကို8256 4,300တော့ကျွန်တော်တို့ပေးမဝင်နိုင်ဘူးဒါကျွန်တော်ရဲ့ personal အမြင်ကိုပြောတာ global run ကြရင်တော့မပြောတတ်ဘူးပေါ့နော်para G85 လေအဲ့ဒါလေးကျွန်တော်ပြပေးမယ်ဒီမှာ MIUI version detail spec ကကျွန်တော်တို့ကတော့ outer go ဝဲရေးထားတယ်ပေါ့နော်အတိအကျတော့ G85 ပါမယ်နောက်ထပ်ကကျွန်တော်တို့ဒီ Android version 13နဲ့သုံးရမယ် memory extension ကဘယ်လောက်ထိရတော့ကျွန်တော်တစ်ချက်ကြည့်ပေးမယ်အဲ့ဒါက additional setting ပေါ့ additional setting ထဲမှာ memory extension ကကျွန်တော် 8GB ထိရတယ်အဲ့တော့ virtual RAM ကို 8GB ထားလိုက်မယ်ဟဲ့ဆို 16GB အနေထားထိတော့သုံးလို့ရတယ် screen recorder ဘာညာလဲပါတယ်အဲ့တော့နောက် display ပေါ့နော်တိုးတက်လာတဲ့ချက်မှာ refresh rate ပါလာတာအရင် C series တွေမှာဒီ 16Hz နဲ့ပဲလောက်တာဒီမှာတော့ကျွန်တော် custom စားပြီးတော့ထားမယ်ဟဲ့ဆိုရင်90Hz ထိထားပြီးတော့ကျွန်တော်တို့သုံးလို့ရတာကိုတွေ့ရပါမယ်ကင်မရာကတော့ဟိုတကယ်တမ်းပြောရင် C series ကဒီ Redmi ရဲ့ budget line ပဲဘယ်လိုအနေထားရှိအောင်တော့ကျွန်တော်တို့ဝင်ဆန်းကြည့်ပဲဒါသူ့ရဲ့ပါတဲ့ feature တွေကျွန်တော်အရင်ကြည့်တာပေါ့နော်ပါတဲ့ feature တွေမှာ time lapse ပါမယ် video ပါမယ် photo ပါမယ် portrait ပါမယ် night mode ပါမယ်15 megapixel main camera move ဆိုပြီးတော့ပါမယ်ကျန်တဲ့ move feature တော့ကျွန်တော်တို့မတွေ့ဘူး video ပေါ့နော် video ကတော့ 1080p 30fps ကအများဆုံးနေလိမ့်မယ်ဗျ 1080p 30fps ကအများဆုံးပါ selfie video ကလည်းအတူတူပါပဲ 1080p 30fps ကကျွန်တော်တို့အများဆုံးရိုက်လို့ရတာဖြစ်ပါတယ် sample photo တွေကိုကျွန်တော်ထည့်ပေးလိုက်တယ်ပုံထွက်ကတော့အများကြီးမမျှော်မှန်းနဲ့ဘာလို့ဆိုတော့ဒီကောင်က entry smartphone အနေထားမှာပဲရှိတယ်ပုံရိပ်တွေကရိုက်လိုက်ရင် processing ကဖွေးတဲ့ဘက်ကိုသွားတယ်ပေါ့နော်အရင်အယောင်ဆူဆူလေးကြိုက်တဲ့သူဆိုရင်တော့အဲ့အနေထားတစ်ခုမှတော့မရှိဘူးဒီတေးကတော့ဒီ Android smartphone ထဲမှာဒီတေးရတာတော့မဆိုးဘူး contrast ကတော့နည်းတယ်ဆိုတဲ့အနေထားမှာရှိတယ်ရိုက်လိုက်ရင်ဖွေးဖြစ်သွားတာပေါ့ဗျာအဲ့တစ်ချက်ပေါ့ဓာတ်ပုံရိုက်တဲ့နေရာမှာကင်မရာလေးကိုငြိမ်ငြိမ်ကန်ပြီးရိုက်ရမယ် OIS မှာပါတာဖြစ်တဲ့အတွက် selfie camera ကတော့8 megapixel ဆိုပေမဲ့နည်းနည်းလေးတော့အလင်းရောက်တဲ့နေရာမှာပွားတာရှိတယ်ပုံရိပ်တည်ရဲ့ result ကတော့ဒီမှာကျွန်တော်အဆုံးအောင်တော့နည်းနည်းရိုက်ပေးထားတယ်ပေါ့နော်အဲ့တော့ကင်မရာကြီးကိုတော့အရင် high ပြီးတော့မဝင်နေပေါ့နော်ပုံမှန်ဒီဈေးဝန်းကျင်တွေ့နေကြကင်မရာတွေရဲ့ result ကိုပဲရပါတယ်ကျွန်တော်ဒီကောင်နဲ့ပတ်ကြီးစောမှုစိတ်ကူးတဲ့သူဆိုရင်လည်း gyroscope မပါပါဘူးเนาะဒီမှာ gyroscope မပါတာဖြစ်တဲ့အတွက် gyro နဲ့ဆော့လို့မရဘူးအထူးသဖြင့်သူ့မှာပါဝင်တဲ့ SoC G85 ကလည်း game ဆော့မယ်ဟိတ်ဆိုရင်အရင်ကောင်းတဲ့အထက်မှာတော့မပါဘူးဆော့လို့တော့ရတယ်ဒါကကျွန်တော်တို့ဒီ Redmi 13C မှာ Mobile Legend ကိုဆော့ရင်ရမယ့် graphic setting အနေထားပါကျွန်တော်တခါတည်းပြပေးလိုက်တာပါအဲ့ဒီကောင်ကဒီမဲ့မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော် graphic က ultra refresh rate frame rate က high အထိထားပြီးတော့ကျွန်တော်တို့ဆော့လို့ရပါတယ် Mobile Legend ကတော့အနေထားတစ်ခုထိတော့ဆော့လို့ရမယ်ပေါ့နော်ဒါပေမဲ့ heavy usage ဆိုရင်တော့ရေရှည်မှာတော့အဆင်ပြေမှပြေလိမ့်မယ် G85 ကဒါပေမဲ့ဆော့လို့ရတဲ့အထက်မှာတော့ပါပါတယ်အဲ့တော့ရတဲ့ graphic setting လေးပြခဲ့တာပါဘက်ကြီးသမားတွေကတော့စဉ်းစားမနေပါနဲ့ဘာလို့ဆိုတော့ gyroscope မပါတာဖြစ်တဲ့အတွက်ပါရင်လည်းဒီကောင်တွေက gyro ကလေးတက်တယ်ပေါ့နော်အဲ့တော့ Mobile Legend လောက်ဆိုရင်တော့အဆင်ပြေနိုင်ပါတယ်ဆော့မယ်ဟိတ်ဆိုရင်
ဒါပေမဲ့ထစ်နိုင်နေပေါ့နော်ပူလာရင်တော့ကဲအဲ့ဒါပြီးတော့ကျွန်တော်တို့ရှုံးတဲ့အတန်လေးကိုနည်းနည်းလေးနားထောင်ကြည့်အောင်ပါ အတန်းကျွန်တော်အားလုံးကြားခဲ့တဲ့အတိုင်းပဲပေါ့နော်အရင်ကျဲတဲ့ထဲမှာတော့မပါဘူးဒါပေမဲ့ဒီ studio ထဲမှာနားထောင်တာတော့အတန်းမဆိုးပေါ့နော်ဟိုကြီးကြီးလေးလေးနဲ့တော့ mid tone တွေဘာညာကိုကြားရတယ် bass တန်လည်းနည်းနည်းတော့ရတယ်ပေါ့ဒါပေမဲ့ dual speaker ဆိုရင်တော့ပို perfect ဖြစ်မယ်ဒီကောင်ကကျွန်တော်တို့ပြင်ခဲ့တဲ့အတိုင်းပဲအောက်မှာပါတဲ့ဒီ speaker တစ်လုံးဒီကောင်ကနေပဲအလုပ်လုပ်တာပေါ့နော်ကျွန်တော်တို့အဲ့တော့4,300မှာ dual speaker မပါတာကြီးတော့မမိုက်ဘူးပေါ့ဗျာမီအနေနဲ့တော့ကျွန်တော်တို့ဒါကတော့ Redmi 13C ရဲ့ display လေးမှာမြင်တွေ့ရမယ့်ရုပ်ထွက်အနေထားအရင်ရောကျွန်တော်တို့ LCD ဖြစ်တာနဲ့အညီ color saturation အရင်မများဘူးဆိုပေမဲ့အဆင်ပြေတော့ကြည့်လို့ရတယ်ဒါပေမဲ့ဒီကောင်ရဲ့အားနည်းချက်လို့ပြောလို့ရတာဒီကောင်က viewing angle လေးနည်းနည်းလေးနည်းတယ်ပေါ့နော်ဒါကျွန်တော် LCD ဖြစ်တာနဲ့အညီဒီကောင်ကျွန်တော်ဒီမဲ့ right neck ကဒါအကုန်ပဲပေါ့နော်အဲ့တော့ချက်ကြည့်လိုက်ပါရုပ်ထွက်အနေထားလေးကျွန်တော်တို့ကြည့်လို့ရအောင်လုပ်ပေးထားပါတယ်။ end user တယောက်အနေနဲ့မြင်ချင်မှမြင်လိမ့်မယ်။ကျွန်တော်တို့ကတော့တေချာကက်ကြည့်မယ်ဟဲ့ဆိုရင်တော့ 720p resolution နဲ့ပဲကြည့်ရတာဖြစ်တဲ့အတွက်တော့ဟို pixel လေးတွေကနည်းနည်းဖွာတာတော့ဖြစ်တယ်။ဒါပေမဲ့အဲ့လို screen ပြက်ကြီးကြည့်ချင်တဲ့သူအတွက်တော့အကိုက်ဖြစ်လိမ့်မယ်။ဒီကျွန်တော်တို့ကင်မရာနဲ့ fan နဲ့ record နဲ့အပြင်မှာမြင်ရတဲ့အနေထားကနည်းနည်းတော့အကွဲလွဲမှုရှိနိုင်တယ်။ဒါပေမဲ့ဒီကောင်ဒီတေချာက contrast လေးနည်းနည်းလေးတော့နည်းတယ်ဗျ။ Okay အဲ့တော့ကြည့်လိုက်ပါဗျ။ ကျွန်တော်အားလုံးမြင်တွေ့ခဲ့တဲ့အတိုင်းပေါ့နော်အရင်ကြီးတော့မမျှော်လင့်နဲ့ 720p resolution နဲ့ပုံမှန်လောက်ပဲ budget display ကိုပဲကြည့်ရမှာဖြစ်ပါတယ်
အတန်ကတော့ကျွန်တော်မစိုးဘူးเนาะနားထောင်တာဒါအားကြီးမကျေပေမဲ့ဒီကျွန်တော် studio ခန်းထဲမှာဆန်းတဲ့အတန်လုံးခန်းထဲမှာတော့နားထောင်လို့အဆင်ပြေတဲ့အနေအထားတစ်ခုမှတော့ရှိတယ်ဒီနေ့ကျွန်တော်တို့ဒီ 13C လေးကိုဒီ unboxing လုပ်ပြီးတော့ဟို first impression အနေနဲ့ပြောပြရမယ်ဆိုရင် performance ဘိုင်းဘာမှတိုးတက်ပြောင်းလဲလာခြင်းမရှိဘူး 12C နဲ့ 13C မှာ G85 သုံးထားတာအတူတူပဲအဓိကတိုးတက်လာတဲ့အချက်ကိုပြောပါဆိုရင်သူ့ရဲ့ big quality ပေါ့နော်big quality ဆိုတဲ့အနေအမှာဒီ 13C ဒီတော်တော်ကို big quality တတနာနာနဲ့လှလာတယ်ပို့ပြီးတော့ဟို budget ဖုန်းပြီးမဲ့ budget design မဟုတ်တော့ဘဲနဲ့ဒီကျွန်တော် Note 13 Note 13 Pro ရဲ့ design အသားနာကိုတွားထားတာကိုတွေ့ရတယ်ဒါပေမဲ့ထုံးစံတိုင်းကတော့ plastic bag plastic frame ကိုပဲသုံးပေးထားတယ်ဒါ matte finish သုံးထားတာမှန်ပေမဲ့ကျွန်တော်တို့လက်ရာကတော့ထင်တဲ့အနေထားမှာတော့ရှိတယ် design ကတော့တကယ်တော်တော်လှသွားတယ်ပေါ့ကောင်းကွက်လေးတွေရှိတာကိုပြောရမယ်ဆိုရင် Type C ပေါ်ဖြစ်သွားတယ်12C တုန်းက micro နဲ့လာတယ် Type C ပေါ်ဖြစ်သွားတယ်18 watt support ပေးတယ်ဒါပေမဲ့ဘယ်တော့မှ C series မှာ Redmi တွေက18 watt charging ကောင်းမထည့်ပေးဘူးဒီမှာလည်းအတူတူပဲဖုန်းက18 watt support ပေးပေမဲ့ဘူးထဲမှာတော့10 watt charging ကောင်းပဲပါတယ်အဲ့တော့တကယ်လို့ကိုက80 watt နဲ့သုံးချင်ခေါင်းသက်ပြန်ဝယ်ရမယ် screen size 6.74 inch ဖြစ်သွားတာတော့ C series ထဲမှာအကြီးဆုံး display နဲ့ကျွန်တော်ကြည့်ရမှာမှန်တယ် resolution 720p 90Hz refresh rate support ပေးတယ်ဒါပေမဲ့ဒီမှာလည်းကောင်းတဲ့ချက်လေးနောက်ထပ်တစ်ခုရှိတယ်အဲ့ဒါကတော့ Corning Gorilla Glass သုံးပေးထားတယ်ပေါ့မှန်ရင်အကျန်းခံနိုင်မှုအတွက်ဘလောက်သုံးထားတယ်လို့တော့မကြော်ညာထားဘူး Corning Gorilla Glass တော့သုံးပေးထားတယ်ဆိုပြီးတော့ရေးထားတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့အဲ့ဒါပဲပေါ့နော်ကျန်တာကတော့ကျွန်တော်တို့ပါတဲ့ display တွေ camera တွေကနောက် speaker တွေကတော့ပုံမှန်ပဲဒီကောင်ဟိုဓာတ်ပုံရိုက်မယ်အရင် high ပြီးမဝယ်နဲ့ကင်မရာတွေဒီအရင်ကောင်းတဲ့ထဲမှာမပါဘူး display ကလည်း normal ပဲ speaker ကတော့အတန်တိုးတယ်နားထောင်လို့တော့ဟိုအတန်ထွက်လေးကတော့အဆင်ပြေတဲ့အနေအထားမှာရှိတယ်ဟိုကျွန်တော်တို့လာမိမယ် 13C game ဆော့လို့ကောင်းလားမကောင်းပါဘူး heavy ဆော့မဲ့သူ4,300,000လောက်သုံးမဲ့ဆိုလဲ 13C ဒီဝယ်သင်းတဲ့အထဲမှာမပါပါဘူးလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing video လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးအပိုင်းပါ